စကိုင်းတိုင်းဒေသကြီးလှတော့ကျေးရွာမှာကိုဗစ်ထောက်ပံ့ငွေ300လောက်အထိစည်ရင်းလွဲနေလို့ဝန်ကြီးချုပ်စီကိုတင်ပြသွားမယ်လို့ကျေးရွာသူကျေးရွာသားတွေကပြောပါတယ်။အောင်သူသတင်းပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်လှတော့ကျေးရွာကရပ်ဖက်လူငယ်အဖွဲ့ဟာကိုဗစ်ထောက်ပံ့ငွေနဲ့ပတ်သက်ပြီးအလွတ်တန်းဆက်ဆဲကြည့်တဲ့အခါမှာငွေကျပ်300နီးပါးစည်ရင်းလွဲနေတာကိုတွေ့ရလို့အဲ့ဒီကိစ္စကိုမြို့နယ်ကဖြေရှင်းမပေးတဲ့အတွက်ကြောင့်ဝန်ကြီးချုပ်စီကိုတင်ပြသွားမယ်လို့ဒေသခံပြည်သူတွေကပြောဆိုပါတယ်။ကျောင်းသားလေးတွေပေါ့စိတ်ပတ်ဝင်စားပြီးလိုက်ပြီးတော့ဒီဟိုဒီဒယ်ကောလိပ်ရှင်းပေါ့သူတကယ်လက်တွေ့ရမရပေးဝေးတဲ့လူတွေရမရလာရရပြီးတော့စီရင်ကောက်ကြတယ်အဲကောက်ကြတဲ့အခါကျတော့သူတို့နေရသုံးရောက်ကြတယ်နောက်တော့အဲ့ရတဲ့မကပေါ့မော်ပင်းအပ်ပြောစင်ငယ်လေးတွေနဲ့ကြံတဲ့အိမ်တွေကိုမော်ပင်းအပ်လိုက်ကောက်ကြတယ်အဲကောက်ကြတဲ့အခါမှာကျတော့လူအချက်ကွာချက်ငွေတွေက190သိန်းနဲ့5000ဖြစ်နေတဲ့အခါကျတော့အဲ့မှာသူတို့စာရေးပရိရေးပြီးတော့ကျွန်တော်ကနိုင်ငံတော်ဝန်ကြီးချုပ်ထိပြောပြီးတော့ကျွန်တော်တို့ဒါတိုင်ကြားတော့မှာကြာရှင်းနေရှင်းပြပါကျွန်တော်ကပြောတယ်သူကကျွန်တော်တို့ခက်ခက်နဲ့နဲ့မရှင်းပါဘူးဒီတဲ့နေမဲ့သူပစ္စည်းတွေကောက်ပြီးတော့ရုံးကနေပြန်ဝင်သွားတဲ့ခါကျဒီကသွားပြီးတော့စင်းရှင်းနေကလေးကမိနစ်20လောက်ထိစော့ပြီးတော့ဘာမှမပြောတော့ဒီတဲ့အိမ်ပြန်လာတာအေဘယ်လာဇန်ပိုင်းကစပြီးတနင်္ဂနွေလုံးမှာရှိတဲ့အခြေခံလူတန်းစားတွေကိုစံစီစာကျက်တော်ပဲဆိုပြီးစားတော့ကုန်ပစ္စည်း၅မျိုးကိုစတင်ထောက်ပံ့ပေးခဲ့တာဖြစ်ပါတယ်အဲ့လိုထောက်ပံ့တဲ့အခါမှာတချို့အိမ်တော်စုတွေဆိုရင်အမြင်စင်းနှစ်ကြိမ်ပါလာတွေရှိပြီးလူလွတ်တွေရဲ့အမြင်စင်းတွေလည်းပါလာရှိတယ်လို့လူငယ်အဖွဲ့ဦးဆောင်သူကပြောဆိုပါတယ်။ဒီကကြတော့လူလွတ်တွေထည့်ပေးတာလေ။အဲ့ဒီကိုသူတို့ကတင်ပြထားပါလေ။သူတို့ခုစစ်ဆေးတော့ဆိုတော့တော်တော်ကြီးကိုဒီမောက်ကဟာနေ။ဟိုကျမကမပါဘူးလို့ကျမဖြေတဲ့ခါကျနေကိုကမပါလားအုပ်ချုပ်မှုကြီးရုံမှာပေါ့နော်နေကိုရဲ့ဆင်းရင်းကိုစတင်ထားတယ်ပေါ့နော်စာဖော်တင်ထားတယ်ပေါ့နော်ရေးထားတယ်ပေါ့ဒါပေမဲ့လက်ရှိမှာကျမကဒီမှာလည်းမရှိပါဘူးတခြားမှာလည်းမပေးပါဘူးသူတို့ကရားတယ်သူကဖော်တင်ထားကျမတို့လက်ထဲတခြားမှာလည်းမပေးပါဘူးကျမကလည်းမရှိဘူးတကယ်လို့ဆိုရင်ကျမကမရှိလို့ရှိရင်ကျမလက်ထဲကိုသူတို့ထည့်ပေးရမှာပေါ့နော်ရားရှိတဲ့အကြောင်းအကြောင်းကြားပါပေါ့နှစ်ချီရားတယ်လို့တို့ပြောတယ်ပေါ့နော်2000 2000နှစ်ခါအင်္ဂလိပ်လို့21ရဲ့နေရာမှာကျမသိရပေါ့အဲ့အကိုကိုဗစ်ထောက်ပံ့ဝင်တဲ့ပတ်သက်ပြီးရွှေဘိုခရိုင်ရုံးကရွာတချို့မှာကွင်းစင်းစစ်ဆေးတာတွေရှိတယ်လို့ရွေးကောက်ပွဲပြီးတဲ့နောက်ပိုင်းရွာ6ရွာလောက်အထိတိုင်ကြားမှုတွေရှိခဲ့ပေမဲ့ထိရောက်တဲ့အရေးယူဆောင်ရွက်တာမတွေ့ရသေးဘူးလို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမြင့်သိန်းကပြောဆိုပါတယ်။လှတော်ကြီးရွာမှာအိမ်တော်စု813စုရှိပြီးအိမ်တော်စု913စုကိုထောက်ပံ့ငွေပေးထားတယ်လို့အုပ်ချုပ်ရေးစည်းရင်းတွေအရသိရပါတယ်။ဝက်လက်မြို့နယ်မှာအိမ်တော်စု9000ကျော်ကိုနိုဝင်ဘာလဇန်ပိုင်းကပစ္စမအကြိမ်မြောက်အိမ်တော်စုတစုကိုငွေကျပ်2000စီထောက်ပံ့ပေးခဲ့တာပါအခုလိုတိုင်ကြားမှုတွေနဲ့ပတ်သက်ပြီးဝက်လက်မြို့နယ်အုပ်ချုပ်ရေးမှူးရုံးကိုဒီကူပီသတင်းဌာနကဆက်သွယ်မေးမြန်းတဲ့အခါမှာပြန်လည်ဆက်သွယ်မယ်လို့ပြောဆိုခဲ့ပေမဲ့အခုချိန်ထိဆက်သွယ်ဖြေကြားလာခြင်းမရှိသေးပါဘူးကျွန်တော်အောင်သူပါခင်ဗျာ